Hi guys, welcome back to Easy Learning English channel. I'm back with a new video on American versus British spellings. အားလုံးကို Easy Learning English channel လေးကနေပြန်လည်ကြိုဆိုပါရစေ။ကျွန်မကဒီကနေ့ဗီဒီယိုလေးမှာတော့ American သုံးနဲ့ဒါပေါ့နော် British သုံးစကားလုံးတချို့ရဲ့ spellings လေးတွေကိုပြောပြပေးသွားမယ်။ကွာခြားချက်လေးတွေကိုလည်းပြောပြပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုလေးတင်ဆက်ပေးခြင်းကကြတော့ American သုံးနဲ့ British အသုံးတွေကတချို့နေရာတွေမှာတူသလိုတချို့ကနည်းနည်းဆင်တယ်တချို့အရာတွေကြရင်လုံးဝကြီးပေါ့နော်ကွဲပြားခြားနားတာတွေရှိတယ်ဒီတော့ကိုကတွေ့လာတဲ့အခါမှာမသိဘူးဆိုတာမဖြစ်လေအောင်လို့ပေါ့နော်British အသုံးနဲ့ American အသုံးလေးတွေကိုနှိုင်းယှဉ်ပြီးတော့မှပြပြပေးတော့မှာပဲဖြစ်ပါတယ်ဒီတော့ဗီဒီယိုလေးကိုအစနဲ့အဆုံးထိလိုက်ပါပြီးတော့ကြည့်ရှုပေးပါဦးရှင့်ကဲဒါဆိုရင် American သုံးနဲ့ British အသုံးဘယ်လိုတွေကွာခြားလဲသိရအောင်လို့အရင်ဦးဆုံးဒါပုံလေးတွေနဲ့ပြပြပေးမယ်နော်အားကစားဖနက်ကိုဘယ်လိုခေါ်ကြသလဲဟုတ်ပါရဲ့ American သုံးအနေနဲ့ဆိုရင်တော့ sneakers လို့ခေါ်ပါတယ် sneakers ပေါ့နော်ဒါ British အသုံးကြတော့ sneakers မဟုတ်တော့ဘူး trainers လို့ခေါ်ပါတယ်အားကစားဖနက်ကို trainers လို့ခေါ်တယ်ဒါက British အသုံး American အသုံးကကြတော့ sneakers လို့ခေါ်တာပေါ့နော်မြန်မာနိုင်ငံမှာကတော့တော်တော်များများက American အသုံးနဲ့ပဲသုံးကြတာများပါတယ်နောက်တစ်ခုကကြတော့ sweater အပေါ်တက်ပေါ့နော်ဒါကို British အသုံးကကြတော့ pullover ဒါမှမဟုတ်ရင် jumper လို့ခေါ်တယ်American English မှာကြတော့ဒါကို sweater လို့ခေါ်ပါတယ်မြန်မာတွေကလည်း sweater လို့ပဲခေါ်တာပေါ့နော် sweater ဆိုတာကတော့ဒါ American English ကနေပြီးတော့မှမွေးစားပြီးတော့မှခေါ်တဲ့အခေါ်အဝေါ်လေးဖြစ်ပါတယ် sweater ကဲလာပြီအာလူချောင်းကြော်ကို British တွေကတော့ chips လို့ခေါ်တယ် chips American English ကကြတော့ French fries လို့ခေါ်ပါတယ် French fries ဒါကအာလူချောင်းကြော်ကဲဒီနှစ်ခုကိုနှိုင်းယှဉ်ကြည့်လိုက်ပါအောင်နော် chips French fries နောက်တစ်ခုစားလောင်နေပေါ့နော်ကိုကဗိုက်စားတယ်ဆိုရင်ဘယ်လိုပြောကြလဲ hungry လို့ပဲအများဆုံးသုံးကြတယ်မလားဒါက American English ဖြစ်ပါတယ် British English ကကြတော့ hungry လို့မသုံးတော့ဘူး package လို့သုံးတယ် package စားလောင်နေပေါ့နော် I'm package ဒါဆိုရင်စားလောင်နေလို့ပြောတာပါ hungry နဲ့အတူတူပါပဲเนาะနောက်တစ်ခုအရောင်ပေါ့နော် color အတန်တွက်ကတော့အတူတူပဲ British မှာကြတော့ COLOUR color ဆိုပြီးတော့မှ U ကိုထည့်သုံးတယ် American English ကြတော့ COLOR color လို့သုံးပါတယ်ဒီနှစ်ခုမှကြည့်လိုက်စင်တလူလူနဲ့စကားလုံးလေးတစ်လုံးနဲ့ပဲကွဲပြားနေတာပေါ့နော် COLOUR color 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 ကဲလေရင်ပြန်ကိုဘယ်လိုခေါ်ကြသလဲငယ်တုန်းကတော့ aeroplane လို့သင်ခဲ့ရတယ်ဟုတ်တယ်နော်ကြီးလာတော့ airplane ဖြစ်သွားတယ်ဒါကဘာကွာသွားလဲဆိုရင် aeroplane က British English ဖြစ်ပြီးတော့ airplane ကဒါ American English ပဲဖြစ်ပါတယ် aeroplane ဟုတ်ကဲ့နောက်ထပ်ချက်လက်မှတ်ကို British English တွေက CHEQUE check လို့သုံးတယ် check ချက်လက်မှတ်ပေါ့နော် American English ကြတော့ CHECK check လို့သုံးပြန်ရော CHECK check ပေါ့နော်အတန်တွက်ကတော့အတူတူပါပဲ check ပါပဲဒါပေမဲ့စလုံးပေါင်းလေး꿰တာပေါ့နော်နောက်တစ်ခုကားစက်ရုံကိုတော့ theater အတန်တွက်ကတော့အတူတူပဲစလုံးပေါင်းလေးကိုကြည့်မယ် British English တွေက THEATRE theater American English ကကြတော့ THEATER theater ဒီဘက်က THEATRE theater ဒီမှာ e နဲ့ r ကိုရှေ့နောက်လွဲသွားတာပဲပြောင်းလဲသွားတယ်ပေါ့နော်အတန်တွက်လည်းအတူတူပဲစလုံးပေါင်းအရေးအတွက်ကလည်းအတူတူပါပဲကားစက်ရုံပြစက်ရုံမှာနောက်တစ်ခုမီးကိုရောင်ကိုတော့အားလုံးသိရဲ့ gray လို့ခေါ်တယ်ဒါဆိုရင်ဘာကွာမလဲစလုံးပေါင်းကွာမယ်ကြည့်လိုက်ရအောင်
British English တွေက GREY grey လို့သုံးပြီးတော့မှ American English တွေကတော့ GRAY grey လို့သုံးပါတယ်နောက်တစ်ခုဟင်းချက်စရာတွေမှာပါဝင်တဲ့အသီးနှံတစ်မျိုးဖြစ်တဲ့ခဝဲသီးကို British English တွေက courgette လို့ခေါ်တယ် courgette ခဝဲသီးပေါ့နော်ဒါဆိုရင် American English တွေကရောဘယ်လိုခေါ်မလဲ zucchini လို့ခေါ်ပါတယ် zucchini ခဝဲသီးပေါ့နော်ဟုတ်ပြီဒါဆိုရင်ဒါကိုရောဘယ်လိုခေါ်မလဲ eggplant ပေါ့နော်ဒီနိုင်ငံမှာသုံးနေတာကတော့ eggplant လို့သုံးတယ်ခရမ်းသီးပေါ့နော်ဒါက American English ဖြစ်ပါတယ် British English တွေကကြတော့ aubergine လို့သုံးပါတယ် aubergine ခရမ်းသီးဖြစ်ပါတယ် American English ကတော့ eggplant ပေါ့နော်ကဲအာလူးပြုတ်ကို British English တွေက jacket potato လို့ခေါ်တယ် American English တွေကကြတော့ baked potato လို့ခေါ်တယ် baked potato ဆိုတာကတော့ဒါအာလူးပြုတ်ပေါ့နော်အခုမခွာဘဲနဲ့ပြုတ်ထားတဲ့အာလူးကိုbaked potato လို့ခေါ်တယ် British English တွေကတော့ jacket potato ပေါ့နော်နောက်တစ်ခုကြည့်လိုက်ရအောင်ပဲတောင်ရှည်ကို British English တွေက runner bean ဒါမှမဟုတ်ရင်တော့ string bean လို့ခေါ်ပါတယ်ဘဲတောင်ရှည်ပေါ့နော် American English တွေကကြတော့လေ string bean လို့ပဲခေါ်ပါတယ်ဒီနှစ်ခုကတိတ်ပြီးတော့မကွာပါဘူးနော်နောက်တစ်ခုကတော့တိုက်ခန်းအဆောက်အဦတွေကို British English တွေကတော့ဒါပေါ့နော်block of flats လို့ခေါ်တယ် block of flats သူက flat ဆိုတာကသူအခန်းနေပေါ့နော်တိုက်ခန်းတွေကိုပြောတာ block of flats ဆိုတော့တိုက်ခန်းအဆောက်အဦပေါ့နော် American English ကကြတော့ apartment building လို့ခေါ်တယ် apartmentဆိုတာတိုက်ခန်းကိုပြောတာပေါ့နော်နောက်တစ်ခုမြေအောက်ယထာကိုတော့British English တွေက underground လို့ခေါ်တယ်underground မြေအောက်ယထာပေါ့နော် underground American English တွေကကြတော့ subway လို့ခေါ်တယ် subway ဒီနှစ်ခုကိုတော့နှစ်ခုလုံးအားလုံးကသိထားမယ်ကြားဖို့ကြားမယ်လို့ထင်တယ်underground subway မြေအောက်ယထာဖြစ်ပါတယ်နောက်တစ်ခုလူတန်းရင်တန်းပေါ့နော်ဒီလိုအတန်းလိုက်ကြီးကိုဒါ British English မှာကြတော့ queue လို့ခေါ်တယ် queue ပေါ့နော်လူတန်းရင်တန်းAmerican English ကကြတော့ line လို့ပဲခေါ်တယ် line ဒါကလူတန်းရင်တန်းကိုပြောတာ ਨੇ အတူတူပါပဲနောက်တစ်ခုကားနဲ့ပတ်သက်ပြီးတော့မှအခေါ်အဝေါ်လေးတွေတွားကြည့်အောင်ကားရဲ့အရှိကအရှိပုံပေါ့နော်ဒါကိုဘယ်လိုခေါ်လဲ British English တွေကဒါကို bonnet လို့ခေါ်တယ် bonnet ကားဆက်ရှိအဖုံပေါ့နော်ဒါဆိုရင် American English ကရောAmerican English တွေကကြတော့ဒါကို hood လို့ခေါ်တယ် hood ဟုတ်ပြီကားရဲ့အရှိဖုံးကိုကွဲပြားမှုသိသွားပြီဆိုတော့နောက်တစ်ခုဒါကကားရဲ့အရှိရမှန်ကိုBritish English တွေကတော့ windscreen လို့ခေါ်တယ် windscreen ကားရှိမှန်ပေါ့နော် American English တွေကတော့ windshield လို့ခေါ်တယ် windshield နောက်တစ်ခု signal အချက်ပြမေးပေါ့နော် signal ကိုဘယ်လိုခေါ်လဲဆိုတော့ British English တွေကကြတော့ indicator လို့ခေါ်တယ် indicator ညွှန်ပြတဲ့အရာပေါ့နော် indicator American English ကကြတော့ blinker လို့ခေါ်တယ် blinker British က indicatorနောက်တစ်ခုဘိန်းတာယာကိုBritish English က tire tire လို့ခေါ်တယ် American English ကကြတော့ tire ပါပဲဒါပေမဲ့စလုံးပေါင်းလေးက tire tire ဆိုပြီးတော့ဖြစ်သွားတာပါနှစ်ခု꿰ပြမှုကိုတွေ့ရင်နော်နောက်တစ်ခုကခဲပြက်ငယ်တော့ဆိုရင်ခဲတံနဲ့ရေးရတယ်မသွားရင်ခဲပြက်နဲ့ဖြတ်တယ်ဒါကိုဘယ်လိုခေါ်တယ်လဲဆိုရင် British English တွေက rubber rubberလို့ခေါ်ပြီးတော့ American English တွေကတော့ eraser လို့ခေါ်ပါတယ် eraser
ဒါဆိုရင်တော်တော်များများကတော့ကျမတို့တွေ American English နဲ့ပဲသုံးကြတယ်ပေါ့နော်နောက်တစ်ခုလူတဦးကနေတဦးပို့တဲ့ချောစာပို့တဲ့စာပေါ့နော်ဒါကို British အသုံးမှာကြတော့ post လို့ခေါ်တယ် P-O-S-T post ပို့တဲ့စာချောစာပေါ့နော် American English ကြတော့ဒါကို mail လို့ခေါ်တယ် M-A-I-L mail ဒါ email တို့ Gmail တို့ကဒီကနေလာတာပေါ့နော် mail နောက်တစ်ခုအားလည်းရဲ့အကြောင်းပြောမယ်အားလည်းရဲ့ကို British မှာ holiday လို့ခေါ်တယ် holiday American သုံးမှာကြတော့ vacation ကဲဒီနှစ်ခုလုံးကတော့ကျမတို့တွေလက်ရှိဆိုရင်သုံးနေကြတယ်နော်နောက်တစ်ခုမျိုးတစ်မျိုးရဲ့အဓိကလမ်းမကြီးပေါ့နော်အဲ့ဒီလမ်းမကြီးကိုဘယ်လိုခေါ်လဲဆိုတာလေ့လာကြရအောင် British English တွေက High Street အဓိကလမ်းမကြီးလို့ခေါ်ပြီးတော့ American သုံးမှာကကြတော့ Main Street လို့ခေါ်ပါတယ် Main Street အဓိကလမ်းမကြီး Main Street နောက်တစ်ခုဓာတ်လေကားကိုBritish မှာဆိုလို့ရှိရင်တော့ lift လို့ခေါ်တယ် L-I-F-T lift ဓာတ်လေကား American သုံးမှာကကြတော့ elevator ဓာတ်လေကား elevator ဒါက American သုံးဖြစ်ပါတယ်နောက်တစ်ခုညအိပ်ဝတ်စုံကိုဒါ pajamas လို့ခေါ်တယ်အားလုံးလည်းသိပါတယ်ကွဲပြားချက်လေးကိုကြည့်ရအောင် P-Y-J-A-M-A-S pajamas Y နဲ့ပေါင်းတာက British အသုံးဖြစ်တယ် P-A-J-A-M-A-S pajamas ကကြတော့ American သုံးဖြစ်ပါတယ် pajamas ချင်းအတူတူပဲ Y နဲ့ Y မပါတာပဲကွာသွားတာဖြစ်ပါတယ်ညအိပ်ဝတ်စုံ pajamas နောက်တစ်ခုကျမတို့အိမ်မှာဆိုလို့ရှိရင်ဧည့်သည်တွေလာတဲ့အခါမှာတဲခင်းအခန်းကျွေးမွေးရဲ့နေရာတစ်ခုရှိတယ်ဒါကိုဧကန်လို့ခေါ်တယ်အဲ့ဒီဧကန်ကို parlor လို့ခေါ်တာပေါ့နော်parlor အတန်တွက်ကအတူတူပဲ British အသုံးမှာကြတော့ P-A-R-L-O-U-R parlor American သုံးမှာကြတော့ P-A-R-L-O-R parlor Did you see the difference ခွဲပြားချက်ကိုတွေ့ကြလားU ပါတာနဲ့ U မပါတာပဲခွဲသွားတာပေါ့နော် P-A-R-L-O-U-R parlor P-A-R-L-O-R parlor ဧကန်မှာနောက်တစ်ခုကတောင်းပန်တာကိုဘယ်လိုပြောမလဲ apologize ဟုတ်ပြီနော်ဒါဆိုရင်ခွဲပြားချက်လေးကိုပြောပြမယ် British English တွေကကြတော့ A-P-O-L-O-G-I-S-E apologize American သုံးတွေကကြတော့ A-P-O-L-O-G-I-Z-E Z ပေါ့နော် Z လို့တော့ခေါ်တာပေါ့ American မှာဆိုရင်တော့ Z-E နဲ့ပေါင်းပြီးတော့မှ apologies လို့ခေါ်သလို apologize လို့လည်းသုံးလို့ရပါတယ်ဒါကဘယ်လိုဖြစ်မှန်ပါတယ် apologies နောက်တစ်ခုကလေးသေးကံကိုတော့ဒါမြန်မာမှာဆိုရင်တော့ဘယ်လိုခေါ်လဲ diaper လို့ခေါ်ကြတယ်ဟုတ်တယ်မလားဒါက American သုံးဖြစ်ပါတယ် diaper British English တွေကကြတော့ဒါကိုဘယ်လိုသုံးလဲဆိုတော့ nappy လို့သုံးပါတယ်ကလေးသေးကံပေါ့နော်ဒီတစ်ခါမှာတော့ TV ကို British English တွေက telly လို့ခေါ်တယ် T-E-L-L-Y telly ဒါက British အသုံး American သုံးကတော့ TV television ပေါ့နော် TV ပေါ့နော်နောက်တစ်ခုကချိုချင်းကို British အသုံးက sweets လို့ခေါ်တယ် sweets ချိုချင်း American သုံးကကြတော့ candy လို့ခေါ်ပါတယ်ဒီနှစ်ခုလုံးကလည်းကျမတို့စီမှာဆိုရင်တော့သုံးနေတာပေါ့နော်နောက်တစ်ခုရေခဲချောင်းကို British English တွေက ice lolly လို့ခေါ်တယ် ice lolly မြန်မာနိုင်ငံမှာလည်းဒီလိုပဲသုံးကြတယ်ပေါ့နော် American English မှာတော့ popsicle လို့သုံးတယ် popsicle ဒါကမြန်မာနိုင်ငံမှာဆိုရင်တော့တိတ်ပြီးတော့မှမသုံးခဲ့တဲ့အသုံးတော့ပေါ့နော်စကားလုံးတော်တော်များများကတော့ American English နဲ့သုံးတယ်ဒါပေမဲ့ဒီနေရာမှာတော့ကွဲသွားပြီ British English ကိုသုံးကြတာများတယ် ice lolly ပေါ့နော် American ကတော့ဒါ popsicle လို့ခေါ်ပါတယ်
ဟုတ်ကဲ့ပါဒီကနေ့မှာတော့ British English နဲ့ American English ရဲ့ကွဲပြားခြားနားတဲ့စကားလုံးတချို့တွေကိုပြပြပေးသွားတာဖြစ်ပါတယ်။ကွဲပြားတဲ့အရာတွေကတော့အများကြီးရှိတယ်ပေါ့နော်။ဒါကစကားလုံးလေးတွေပဲရှိသေးတယ်။တချို့စာကြောင်း sentence အလိုက်ပေါ့နော်ကွဲပြားတဲ့အသုံးအနှုန်းတွေလည်းရှိပါသေးတယ်ဒါကိုတော့နောက်ဗီဒီယိုတွေကြားလို့ရှိရင်တစ်ချိန်ချိန်မှာတင်ဆက်ပေးတော့မှာဖြစ်ပါတယ်စိတ်ဝင်စားတဲ့ဆိုရင်တော့ကျမတို့ရဲ့အခုဗီဒီယိုလေးကို like လုပ်ခဲ့ပေးပါအောင်အသင့်တဲ့ဗီဒီယိုတွေတင်တဲ့အခါမှာသိနိုင်အောင်လို့လည်း Easy Learning English Channel လေးကို subscribe လေးလုပ်ထားပေးပါအောင်ရှင်ဟုတ်ကဲ့ပါကြည့်ရှုပေးခဲ့တဲ့သူတွေအားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုတွေကြမှာပြန်လည်ပြီးတော့တွေ့ဆုံကြမယ်နော် Bye bye